โอเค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 โอ
ลูนี่แหละก็ดียินได้คุยว่าโอเคอ่ะพี่ถ้าตอบเนาะทําไมว่าเมยใจเดี๋ยวสรุปแม่มิ้วรอไปติชาป้าไปถ่ายป้าสิโอเคนะโอเคนะถึงมาป้าสิพี่ซาเนาะอ่ะเดี๋ยวดําเมยผ่าลงหมดแล้วสิวีบ่มาโหลเลยมีกว่าเอ้ยเว้ยตาดิมีกูช่วยจริงมีกูได้ฉันน่ะเมยเมย์บ่ทุกไตไปไม่ได้มีกว่ากูเราไม่ได้กว่ากูกว่ากูไม่ได้กว่ากูเราไม่ได้นั่นลงไปก็มันลิชิเลยไอ้ตู่ไอ้ตู่ตู่ไปได้ประสันเนี่ยนี่อารมณ์กงจ้าสิทธิ์ดิอารมณ์หนุบพี่รอดีมาโกได้ประสันนี่บ่มีโอเคเด้งเนี่ยโกตังอ๋อโอเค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 ธรรมะ5เด้งธรรมะ5เด้งน้อง10เด้งโอเคนะแล้วแต่ยังจะใส่ตัวบีบายนะพวกท่านจะตอบได้ถูกเป็นดีเลยว่าไอ้มาเสียนี่ก็ได้ดีเนี่ยโอ้ยเดี๋ยวไปเลยลงมาสิบายไอ้จ่ายนะคิดจะมาคุณแต่กันได้จะซะจะลงแล้วจะสร้างมันดิว่ามันสร้างไงสร้างตัวดีชีสนะยูโดนเฮจิงเอล่าจ่ายเงินซื้อชิ้นอะไรจ่ายเงินซื้อชิ้นยูชิ้นอะไรอะไรก็ได้ดูเดียวสุดเสียไปใช่ไหมตัวนี้เนี่ยแท้ตัวใครเข้าไปแล้วมึงกูชิ้นอะไรอันนี้เสียไปยันก็ว่าแต่แค่นี้เนี่ยจริงนะยูโดนยันมาแท้ดูซ่ามาซ่ามาบุกเทงเอล่ากูก็ส่งคนยูเล่เดตแท้ครับคนนี้เอาบอกว่ายายจะมาเจอกันกูเลชิไอ้นาคนนี้ยากเลยโอ้ชิ้นกูแทนละยูเนี่ยนี่กูทุกทีเนาะแล้วจริงมาเลยဒီမောင်လေးလူတဲ့လူငွေပေါ့မောင်လေးဟောဒီကနေဘယ်လိုလေးပြောချင်လဲပူစားကောက်ပြရပေါ့ဒါဟိုဥရံဝဲတူရင်ဟုတ်ကဲ့ပြောချင်ပါလေနိုင်ငံချုပ်ရုပ်ရှင်ဒီလာကြီးဥရံဝဲတူတဲ့မောင်လေးကောက်ဆိုင်အဲဦးနဲ့ကမှတ်ပြရတော့တခုနဲ့ပြောရတယ်အားပြောပါဦးမောင်လေးကောက်ဆိုင်ကျေးဇူးတူတင်ပါလေမောင်လေးတက်ခါချင်မောင်လေးနဲ့တကွာလို့ရှိနေအားလုံးနဲ့ညမချမ်းအားရဲ့နေကိမလေးသူအစနာအားလုံးချစ်တော့ပန်ကကြည့်တော့မမကျော်လန်းအဲမောင်လေးကောက်နိုင်လေချစ်တယ်မင်းကနေတော့ကပ်听不着家，他那老板，这个人就不听了，你弄，那这个吃当归了嘞，那些卤料这里太多嘛，那地方，那些地方吃不了，没啥钱的，就上吃呗。他那边那种，那里的地方。啊，哎呀，哦，现在几度？六平方了。那地也怪多，也怪大的，对嘛不 ？OK， 也怪多，也怪，哎，这不呢，偏那个那地，都因为没啥钱嘛，钱的，你去弄那些土药，那些哦，吃就没啥，吃的来也。不听话也罢，那啥东嘛，我应该把抽干嘛去吧？哎呀，那啥，叫人喊的都不叫不得了，对吧？对面多少对着吧？你，我啥你为啥批下来？对面多少对着吧？那再给你嘛，你都你年纪了，再给你大一点，刚好我这，哎呀，不听话，贴着你，你听个啦，苦多阿个在那里贴吧你去。ဆိုတဲ့ခါကျတော့ခုနကသားသမီးအလူရှင်ပေါ့ဒါအလူငွေလေးကိုတာကိုဘယ်တော့ရထားလဲဒါကိုကကိုပဲထိမ့်သိမ့်လာပေါ့ဒါဘလို့လျောဆောင်ရထားလဲအဲ့ဒါလေးလည်းနည်းနည်းအလုံးပြအလူရှင်နေကြအောင်ပြောပြပါဦးခုနကသားသမီးအလူရှင်အလူရတိတိကျကျနေတော့မသိဘူးကံတိတိကျမသိဘူးတတော်နဲ့တက်ကတော့ဘူးယူထားရတယ်လေအဲ့ဒါအဆက်ပစံလို့ပဲနတဲ့ကတိလာမတော့ပို့ယူထားနည်းနည်းပါစီအာကိုခုနကဆက်လာတော့ချင်းနေလို့ထင်ပါတယ်အဲ့ဒါကနတဲ့ချင်းနေရုံကြီးတက်ကလုံးနေတဲ့နေတဲ့အချင်းနေတဲ့လောက်ကနတဲ့ချလောက်ကနန်းချောင်းနေတဲ့နေလည်းခင်းနေကြီးလေးငငယ်ကြီးတက်ချစ်တာညီမလေးကိုလည်းပြောလိုက်သူကချင်းနေတယ်သူအားထားပါလေဒီညီမလေးကငငယ်ကြီးလို့လည်းပြောလိုက်သူကကိုယ်နဲ့ခုနေနေလားငယ်ညီမလေးကိုလည်းပြောတယ်ချင်းနေတော့နေနေဝေးချစ်ပါလေနတဲ့ကပတ်သက်နေတယ်ထိသိပေးတာလည်းသူချစ်ပါလေမထက်နဲ့တည်တာတော့ကြာပြီအနည်း20ကျော်သူတယောက်တည်းဖြစ်နေပြီးတော့နောက်ပိုင်းလေးတယောက်တည်းဖြစ်နေပြီးတော့နောက်ပိုင်းကိုကိုရဲအိမ်မှာပဲဆဆတောက်တောက်ပေါ့ဒီအချိန်လေးပဲပြန်အိတ်အချိန်လေးပဲပြန်အိတ်ပြီးတော့နောက်ပိုင်းကျတော့သူအဲ့တော့မျက်လုံးလည်းမြင်သေးတယ်လမ်းလည်းလျှောက်နိုင်တယ်အဲ့လိုမသွားရင်လာရင်လည်းမကိုကလည်းကိုလို့ကိုလို့သူကလည်းနောက်ကျတော့အဲ့မျက်လုံးကမမြင်ခြေထောက်ကလည်းမကောင်းတော့ဘူးဆိုတော့သူကဒီမှာပဲဖြစ်ပြီးကိုနဲ့နည်းနည်းတော့လှမ်းသွားတယ်အဲ့လိုအဲ့လိုညီမလေးလာကူညီပါအောင်ဆိုလာလာပြီးတော့ကူညီပေးတယ်နီးတာပေါ့အဲ့လိုမျိုးကူညီပေးနေမှာနောက်ပိုင်းအလာလိုက်သွားလိုက်တယ်သူစောင့်ရှောက်ဖြစ်တာပေါ့အစင်မပြေလို့စားစရာမရှိဘူးဆိုတော့လဲကိုယ်တွေပေါ့ပြောတာပေါ့မနေပြောတာပေါ့ဘလို့ပြောရမှန်းကိုမသိအောင်ပြောတာသူကလည်းအပြောတွေလုံးပြီးတော့မလေးအစားတောက်နေတာဥမာပဲတစ်ခါတလေမေ့နေတယ်ဩဥမာပြန်စားတာဩပြောတာပေါ့ဒီနဲ့ဒီရက်ခွက်တွေကပြောရမှာသူအကုန်လုံးကစောင့်ရှောက်နေရတာပေါ့ဒီကောင်းရလက်ပြေးဆိုင်ဆိုလဲနောက်ပိုင်းအစင်မပြေဖြစ်တော့သူညက်နေဆုံးညက်နေသာတွေ့ရဩကျန်တာမနှက်စာရဲ့နှိမ်ခင်းစာရဲ့ဒီလိုမျိုးတငယ်ချင်းတွေကအစဉ်ပြေတယ်လို့ဝိုင်းပြီးတော့ပြီးပြီရှင်သူ့လမ်းဟိုရယ်ပြီးတော့ကျွေးတယ်အဲ့လိုမျိုးဟုတ်ပါတော့တော်တော်အရင်ကတော့တော်တော်ခက်ခဲသွားတာပေါ့အခုဒီရင်လေးနဲ့တိုက်ဆောက်တော့မယ်လို့ကြားရတယ်ဟုတ်လားဟုတ်တယ်အဲ့ဒီနဲ့ပြောပြီး तू ကကုနာပြောလို့ရတယ်ဥစားအလူရှင်ကလေးကလာပြီးတော့ဒီမနှက်ပဲလာပြောသွားတာဒီရပိုင်းရပိုင်းအတွင်းမှာပဲဒီအိမ်လေးကိုပြင်ပေးမယ်တိုက်ဆောက်ပေးမယ်တဲ့လေးရက်နဲ့အပြီးပေါ့ဟုတ်ကဲ့ဒီချင်းလေးတွေချပြီးတော့အလူတွေလည်းအလူတွေလည်းလောက်လာတယ်သူ့ပါလဲပစင်းတစ်ပါးရှင်တစ်ပါးအဲ့မှာသူ
ဒီနေ့တော့ဘာနဲ့ရှင်တော့ဘာတောင်းပြီးတော့သူအဲ့ဒါအလှလောက်မှာဒီလေးလာပိုင်း6ရက်နေကိုအဲ့ဒါသူ့အလှလေးရှိတယ်အဲ့မှာသူကပဇဲအမလုံးမှာဒီနေ့ကကြတာကွာဟိုဥရအောင်ဝင်တူလေးပေါ့လေသူကဒါဝေးရောက်နေလို့ဒါဒီမထည့်နေဘူးလို့တူလို့သူလည်းစိတ်မကောင်းလို့သူငယ်ချင်းတို့သူကိုပေးထားတယ်အလှမေးလို့ဒါလာတူပေးတာပေါ့အဲ့ဒါသူကြောက်ထဲလဲတော့ထိမ့်သိမ့်ဖို့အစင်မပြေဘူးလေအဲ့ဒါမှာရုပ်
တော့ဆိုင်နေတယ်ပြီးတယ်မလားဘုမကြည့်ရမလားကိုတော့ဆိုင်နေတယ်သူကမနာမည်တည်းကိုကမနာမည်ဘုရားကောက်မှတ်ပြီဟုတ်တယ်သူကအောင်တော်ကောင်းတယ်ညံကောင်းတယ်ကိုရီသက်တော်ကောင်းတယ်ဆရာဒီဟာလေးမှဆက်လောက်ယူပါပြီเนาะသူကဒီမှာတော့အဆင်မပြေဘူးဆိုတော့ပြေးတယ်လို့ပြောဟုတ်ပါအလုံးမဆယ်သိန်းနဲ့ပို့တာမှာပို့လာတော့မောင်လေးလူလာတော့12သိန်း8တာပေါ့လိုအပ်တာတွေဝယ်လာပြီးတော့ဟောမှောက်ကဲပို့တာပါเนาะဘာရတဲ့ဆက်လောက်ယူထားပေးဟုတ်မထက်လဲတစ်ချက်ခိုင်းလိုက်ပြောလိုက်အောင်ဆူတောင်းပေးလိုက်ဆူတောင်းပေးလိုက်ပါဆူတောင်းအခုမဆက်သူလဲဒီကိနာဒီဘောနော်ပြဆန်နေမူရံရဲ့တူဟာဒီဆန်နေတော့ကောင်းစင်အင်းမတေကကျေတူတူတင်ကျန်ဆန်ကျန်လာပြီနေကလူအစနာအလုပ်ကျေတူလိုက်တနာကားလေးနော်အောင်ဒီမှာဒီကိနာတော့ကမ်းသာသူနေတော့မနေကျေဖင်းနေချစ်ပါနီးမတေကစူတောင်းပြပါနီးအကေရန်ကုန်မှာရှိခဲ့မတေကလူနေနေမှာဒီတန်းနေလို့လာခဲ့သေးဖို့မရှိဖိတ်ခေါ်ပါလေဒဟန်ကရှည်ကြည့်တယ်ကွာလူကြည့်ရဲဆိုကို့အတွက်ကောကာကို့ရှည်ရဲအတွက်ကောဒါအမေစီမှာဘလောက်ပဲကြံတော့လဲဟုတ်အဲ့လောလောတော့တောင်းတယ်လားကြံနေပြီလက်ထက်ကချစ်တဲ့လူမင်းလူကြီးချစ်တယ်အဲ့လူတွေကိုကြောက်ကြတယ်မဟုတ်အခုလက်ရှိလက်ထက်ကလက်ထက်လို့ကူနိုင်ကူနာချီနိုင်ကူညီမတင်တဲ့ဖိတ်ဆူလာပါလေလက်ထက်လက်ကွယ်အယုံစာကြည့်တယ်ကိုတတိဆူလာပါလေလက်ထက်ကို24နာရက်စီမီပြစားအင်းရကရမ်းမိတယ်ရက်စက်ခွေညတတိယဒါပါလေနာစားတန်လို့ဘာတရားရိုက်လာဆယ်သိန်းပါလို့မှာဖြစ်ပါလေအဲအဲ့တချင်ပြောဝင်ရတဲ့ကျွေးမှာပြောအားလုံးပြန်မှကျန်ဝင်လေးတော့ရမှာပေါ့နာစားဆယ်လောက်ကိုတော့ဗန်းနဲ့ထက်လာတယ်နော်သင်သားပါလေဘာတက်သေးဖို့နော်နာစားလည်းစားတင်လာတယ်ဒါနဲ့ဒီမှာကျွေးတဲ့ငွေတွေထင်အဲ့ဘယ်နဲ့လို့တက်တယ်ပုံမချိုးဝဲလို့ပါတယ်ချီသေးတယ်လေအားလေးလေပေါ့နော်အဲ့တကလူတန်းလေးဝင်လာတဲ့ရမ်းပါကိုရဲအဲ့လိုလူကြီးနဲ့ဆန်းနေရှိတယ်တကယ်တော့ဘာမချိလို့မလုပ်ကဲအဲ့ကိုကိုနေသားလေးဒီတယ်လူရက်ခါကိုရဲဆင်ကြီးကုတော်လေးလေဘလို့ပို့ပြီးတော့သွားဖို့တယ်အဲ့လိုလူဝေးချင်းဖြစ်တာလေကို့အမျိုးသားဝိုင်းရောအမေကိုဆက်သွယ်ကြသေးလားဆက်သွယ်ခွင့်ချက်နေတော့ဆက်သွယ်နေလားအဲ့တို့ပြန်ဆက်သွယ်လို့ရှင်ရောသူတို့စီတိုင်းနေဖို့အစီအစဉ်ရှိတာရှိပါဦးမထက်ကဒီမှာပဲညီမလားဒီမှာနေလားအဲ့ဒီနေပါအောင်တော့အဲ့ဒါကုန်းလေးရှိပြီဟုတ်တယ်ဟောဒီရှိနေလားကိုယ်ဟိုခင်ဗျာတကယ်ကြောင့်နေလေရှိတော့အကုန်လုံးတက်ထဲသွမကိုသေးသွားရင်လားသူတို့ပြန်စီချင်မှာအဲ့လိုသေးသွားချင်လို့ပါဟုတ်ကဲ့ဟိုယူအဲ့ဒါရုံးချက်နင်းလက်ကျတော့အဲ့ဒါကြည့်စီထားတောင်းဝင်ယူလာတာချင်းဩော်အဲ့ဒါသူတို့လည်းအတူချင်းပဲပေါ့အတူချင်းမှာတိုက်ဒီတိုက်ပဲအတူချင်းပေါ့နော်ဟိုကိုယ်ဟေ့တောင်နေတက်ပြီးတော့ဒုလာလှူလာမယ်။အော်ဘခုကအေးအေးသူကလိုက်တော့ဖွေးရချစ်ပါလေ။ဒီနေ့ကတိုက်ယူတိုက်ခလေးရသူရေဟာအေးကျဝဲလို့တည်နေမှာအေးသူကလိုက်တော့ဖွေးတင်းမယ်မထက်သူမအဲ့တော့ရေသက်ထအောင်မှာပါ။ဖိချင်ဖိချင်ကလည်းတိုင်းတဲ့သူမပဲတချင်းကိုလိုယူဘဝခက်ခဲကျတဲ့ကဒီလိုမျိုးနေနေဟိတ်နေတော့ဒီကျော်လေးချက်ကလေးကဟိုသိတဲ့မှာသိတဲ့တိတ်ကလေးထားကောနော်သူများတော့ထုတ်ပြီးကြဲဘာကိုတင်ရဲ့ရေးဆောက်တယ်နော်ကိုကြောရဲ့ဥပစီကိုကိုနေတော့ဟိုတညွန်းနေနေပြောကိုညီမတက်ကြရကြီးကြီးနေတယ်လေလူနေတော့ခြုံရဖိနေတော့ဘုရားပြင်မှာကြောက်မကြောရဲ့တိတ်တကလေးတော့ညွန်းနေတာပေါ့အဲ့လိုအဲ့ဒါတခါတည်းကြောက်ဆိတ်ချောင်းပြရအောင်အော်အဲ့လိုဒီလိုချစ်တယ်ဒီလိုချစ်လာဘောမကြောက်တင်းနေတာခုမထင်တတ်တဲ့အရချစ်လာတဲ့အရန်တော့ကိုကိုကအဲ့ဆင်အဲ့ဆင်ငန်းနေလေလောက်တိုင်းထင်သေးတယ်ဟုတ်ကဲ့တည်ပုံလာလို့ရှိအဲ့တော့ဖြစ်ဒီကွာပါလေတည်ပုံမှာခုဆိုမိဖို့လေးနဲ့ရှိတယ်ပေါင်းလေးရှိတယ်ဒန်နီအိုလေးနဲ့ရှိတယ်ဟိုဖန်ကလေးနဲ့ရှိတယ်ဟိုတော့ဖနီတော့ဖနီအိုလေးနဲ့ရှိတယ်ဓာတ်ပူလေးနဲ့ရှိတယ်နောက်အဲ့ဒီတက်ကလေးဖောက်ပြီးရခဲ့တဲ့လားတည်တည်လေးကြည့်ဝဲဖို့ဖင်သာလာပါလေဟောဟဲ့လားဟုတ်ကဲ့ရခဲ့တာကြတော့ဘာရခဲ့မှုလို့ဟိုကဲအဲ့လိုကော်ဖီရင်းအဲ့ဒါကော်ဖီရင်းတက်ချင်ကော်ဖီရင်းလေးဟိုဘောသားနဲ့ကတော့ချိုးရည်လေးတတိတင်နိုင်လေးထည့်ချင်တော့အဲ့တော့မေးစားရလေးခါရောတမိဖောက်ပြရမယ်။ဟုတ်ကဲ့ဟုတ်ကဲ့စားကြမယ်အဲ့ဘလူးကြီးနေအဲ့ဒီမန်းရောပေါ်ဒီတိတ်ကြိုက်တာ။ဟုတ်ဟုတ်လေဒီမန်းလေးရောက်နေတော့ဒီလားအစာရကျွန်တော်မှမလည်းမထဲ့ဘူးချိန်ပြည့်တဲ့။အေးဒီမန်းလေးယူပေးအောင်တာ။ဟုတ်ကဲ့ဟုတ်ပါမြင်ရလား။အေးစားလေ။ဟုတ်ကဲ့ဟိုကတော့ကော်ဖီစားပြီ။ဟုတ်ကဲ့ပြပြစားအောင်啊，我来，我来，我来。
တတိုင်းနေလိုက်စလို့တော့မင်းတော့ဆိုင်ဘူးဆိုမင်းလာချစ်ပါလားမလားဆောက်တော့တားရဆောင်တော့ဟုတ်ကဲ့ဒီမှာရေကိုယ်နဲ့ကိုယ်ကြတာ Facebook ပဲလာရေရှင်းစုစင်နေဒီမှာရေတော့ချစ်တယ်နေတော့အခုရှင်နေ Facebook ကစောက်ဆုံးနေတာလေမဆက်ဘူးဒါနဲ့အားလုံးလာကြတယ်တော်ချင်တာလေအစ်စင်းနဲ့နေတဲ့အင်းတွေအရနေတဲ့တဲ့အကြောင်းညွှန်ပြောမင်းကြီးကိုစမ်းသူနဲ့ဆက်ဆက်ကြည့်နေအတူရေစုထုတ်တယ်အဲ့လိုမင်းတို့ပြန်လာလေဒီလောက်ပြည်တဲ့ကြအစ်စင်းနဲ့အားလုံးရေပေါ်မှာလူလိုက်တာဆိုင်ရန်ဆန်သူတောင်းပြလိုက်ရှင်အလူလေးကနောက်လာတာအဲ့လားချောင်းနေတယ်ကျနားလိုက်မှတိတယ်အင်းညာဖွားခင်းမှကြောင်းမှဆန်းကြောင်းမှတိတယ်မင်းချောင်းနိုင်တယ်ကျနားဖဲမှတိတယ်我想想我是妈妈妈妈的我最后你的那些老人叫谁来妈妈哪一股你母哪一股哪一股我母爹我可是谁爱谁妈爱谁妈那些说不了就就是接着唱嘛去吧ဒီကိုကိုရင်လေးတိုက်လေးဖြစ်တော့မယ်ကိုဘွားလည်းကြောင်းလဲတော့မယ်ဆိုတော့လေကိုဒါစိတ်ကိုပုံလေးတက်လာတော့စိတ်ကောင်းဖြစ်ပြီးကြတယ်အလူရှင်နေရှိရလေသူတို့လည်းဒီကနေခုခုပြောပြောတာမထက်ဘွားလေးကူတော့ပြေဆုံးသွားပြီဆိုတာလေအဲ့တော့ပြောပြပါမယ်အခုငါကြာကျူညီနေတဲ့မတ်တီချင်းကခက်ခက်ကြဲကြဲရှင်းနေရစစ်စစ်ရဲ့ရှင်းနေရငါတလက်တက်ရှင်းနေရကိုခွာသားတော်တော်ကိုကြည့်တယ်ကိုကျင်းနေမသားမတော့ပဲနေကြရတယ်ဘောလို့သူညပထာလို့ကျွေးတယ်ခင်ဒါမျိုးနေကဘောအညမခုလုံးကြီးတိပုံအိမ်အပလီဘာသာဘောနော်တန်ကာဖောင်းတို့သူကလေးရေတွေတို့နန်းတို့ရေရတဲ့တားလေးချင်းဝန်ဆိုင်တဲ့ချင်းတို့ရောက်လာလူတိုင်းကြသူချင်းတို့မှာပေါ့မဆက်ဘွားတနာလူလူတိုင်းကြသူချင်းတို့မှာပေါ့ကိုလုံးကိုမဆက်ဘွားပြေတော့သွားပါပြီချစ်တို့ဒီမှာလေးတို့ချင်းမှာလေး